အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီ tutorial မှာ study တော့ရေးတဲ့အခါဘယ်လိုစဉ်းစားပြီးတော့ရေးမလဲအဲ့ဒါနဲ့ပတ်သက်ပြီးတော့လေ့လာကြည့်အောင်ကျွန်တော်ရှေ့က tutorial တွေမှာဘာအကြောင်းတွေပြောခဲ့ပြီးသွားပြီလဲဆိုတော့ routing မှာအခြေခံအကြောင်းဆုံးဖြစ်တဲ့ mixed hop must be reachability ပြီးတော့ study တော့ရေးတဲ့အခါဘယ်လိုအခြေအနေမျိုးမှာဘယ် option ကိုသုံးသင့်လဲဆိုတာနဲ့ပတ်သက်ပြီးတော့ပြောခဲ့ပြီးသွားပြီအခု study တော့ကိုဘယ်လိုစဉ်းစားပြီးတော့ရေးမလဲဟုတ်ပြီနော်ဒီ topology မှာဆိုရင် router လေးလုံးရှိတယ်။ကျွန်တော်ဒီမှာအချိန်ကုန်မှာဆိုလို့ IPsec ကြိုးပြီးတော့ configure လုပ်ထားပြီးသား။အရင်ဆုံး IPsec ဆက်လိုက်မယ်။ router 1 router 1မှာဆို interface ရနောက်ခုရှိတယ်။ဒါဒီ router 1ရဲ့ IP address ရှင်။ router 2router 3router 4 ရမယ်နော် static route ရေးတဲ့အခါကျွန်တော်ပထမအဆုံးစစ်ကမှာသည် routing တွေပဲကိုသွားချင်တဲ့ destination သည် routing တွေပဲထဲမှာရှိလားမရှိရင်ရေးမယ်ရှိရင်ရေးစရာမလိုဘူးကျွန်တော်နောက်တစ်ခေါက်ထပ်ပြောပါမယ် routing တွေပဲကိုစစ်မယ်ကိုသွားချင်တဲ့ destination သည် routing တွေပဲထဲမှာရှိလားမရှိရင်ရေးမယ်ရှိရင်ရေးစရာမလိုဘူး routing တွေပဲကိုတနည်းအားဖြင့်ပြောရမယ်ဆိုရင်ဒီ routing တွေပဲကဘာနဲ့တူလဲဆိုတော့ router တစ်လုံးရဲ့ map နေပုံနဲ့တူတူပဲဟုတ်ပြီနော်အကျွန်တော်ဒီ topology မှာဘာလုပ်ချင်လဲဆိုတော့ router 1ရဲ့ loop path 1.1.1.1 နဲ့ router 4ရဲ့ loop path 4.4.4.4 ကို reachable ရခြင်းလဲအကျွန်တော်လိုချင်တဲ့ task ကဒီလိုမျိုးRouter 1ကနေ pin 4.4.4.4 source 1.1.1.1 အဲ့ဆိုရင် reachable ဖြစ်ကြမယ်ဟုတ်ပြီနော် okay ကျွန်တော်ဒီ test နဲ့ပတ်သက်ပြီးတော့လိုအပ်တဲ့ route တွေရေးလိုက်အောင် router 1မှာဆိုရင်သူသွားခြင်းတဲ့ destination သည် 4.4.4.4 အဲ့တော့ routing တွေပဲကိုစစ်မယ်မရှိရင်ရေးမယ်ရှိရင်ရေးစရာမလိုဘူးအခုကျွန်တော်တို့အားဝိုင်း routing တွေကိုကြည့်အောင်။အော်ဒီမှာ router 1မှာ 4.4.4.4 တွားရလားဆိုတော့မတွားရဘူး။အဲကျွန်တော်ဒီမှာ routing ဟိုက 4.4.4.4 တွားဖို့အတွက် static route ကြောင်းရေးလိုက်မယ်။ IP route 4.4.4.4/32 router 1ကနေ 4.4.4.4 တွားမယ်ဆိုရင် next hop ဒီ 10.1 တော့ထွက်တော့သူ။ဟုတ်တယ်နော်။အဲကျွန်တော်တို့ရေးလိုက်တဲ့ route ကိုပြန်စစ်မယ်။route ကရှိတယ် routing table ကိုကြည့်အောင်။ဩ routing table ထဲမှာလည်းဝင်လာပြီ။အခုဆိုရင် router 1ကနေပြီးတော့ 4.4.4 ကိုသွားတက်သွားပြီ။အဲ့တော့ဒီချိန်မှာ router 1ကနေ ping ကြည့်အောင်။ do ping 4.4.4.4 source 1.1.1.1 feed ဟုတ်တယ်နော်။အဲ့တော့ routing တွေပဲထဲမှာရှိရယ်ဘာကြောင့် packet က drop ဖြစ်နေရလဲ okay ကျွန်တော်ဒီမှာဒီ command လေးကို on လိုက်မယ်ကျွန်တော်ထပ်ပြီးတော့ပြင်ကြည့်မယ်အကြည့်အောင် source ဒီဘယ်ကလဲဆိုတော့1.1.1.1 destination ကဘယ်ကိုသွားခြင်းလဲဆိုတော့ 4.4.4.4 သွားခြင်းတာ routing table မှာရှိတယ် outgoing interface g0/0ကိုတုံးပြီးထွက်မယ် next hop ဒီ 10.1 တော့ 12 routing process perspective ရကြည့်မယ်ဆိုရင်တော့မှန်နေပြီရမယ်နော်ဒါဆိုရင်ဘာကြောင့် packet က drop ဖြစ်နေရလဲကျွန်တော် r1 ရဲ့ routing table ကိုပြန်ဆက်လိုက်မယ် router 1မှာ4.4.4.4 သွားမယ်ဆိုရင် next hop ဒီ 10.1.12 10.1.12 ဒီဘယ်သူလဲဆိုတော့ router 2အဲ့တော့ packet ကဘယ်သူစီကြောင်းမလဲဆိုတော့ router 2စီကြောင်းမယ်အဲ့တော့ router 2မှာ 4.4.4.4 ကိုသွားတယ်လားဆိုတာကျွန်တော်ကြည့်အောင် router 2ရဲ့ routing number ကိုစစ်မယ်ဩော်ဒီမှာကြည့် router 2မှာ
4-4-4-4 ကိုမတော်တတ်ဘူးအားကြောင့်လို့ဖက်ခက်ကဒီမှာ drop ဖြစ်နေတာရမယ်နော်အခု IP raw router 1 ကနေအပင်းကြည့်အောင် reachability ရှိပြီလားလို့ do pin 4444 source 1111 fee packet drop ဖြစ်နေတော့မယ် route ကလည်းရှိတယ် ဘာကြောင့် packet drop ဖြစ်နေရလဲ ကျွန်တော်တစင်ကြီးနေ throwback ရှိနေ ပြန်လိုက်ကြည့်အောင် router 1 ရဲ့ routing နေပဲစစ်မယ် router 1 မှာ 4444 ကိုတွားတက်တယ် next hop ဒီ 10.1 ကိုထွက်တော့သူ 10.1 ကိုထွက်တော့သူဒီ router 2 အဲ့တော့ဖက်ခက်က router 2 စီအောင်မယ် router 2 ရဲ့ routing ပဲကို set အောင် 4444 ကိုတွားတက်တယ် next hop ဒီ 10.1 23.3 10.1 23.3 ဒီ router 3 အဲ့တော့ဖက်ခက်က ဘယ်သူ စီအောင်မလဲဆိုတော့ router 3 စီအောင်မယ် router 3 မှာ set အောင် 444 ကိုတွားတက်တယ် next hop ဒီ 10.1 34.4 10.1 34.4 ဒီ router 4 အဲ့ဖက်ခက်ကဘာသူ စီကြောင်းမလဲဆိုတော့ router 4 စီကြောင်း router 4 မှာစီကြည့်အောင် 4444 ကိုတော်တယ်လား 4444 ဒီ tower leak ခွန်တက်အဲ့ဒါဆိုရင်ဘာကြောင့် packet က drop ဖြစ်နေရလဲ ကျွန်တော်စဉ်းစားကြည့်အောင် packet ဒီဘယ်ကနေစပြီး initiate လို့ရလဲဆိုတော့ 1.1.1.1 ဟုတ်တယ်နော်ဒါဆိုရင် router 4 ကနေ reply ပြန်ရမှာဒီ 1.1.1.1 ကို reply ပြန်ရမှာ ဒီမှာ router 4 ရဲ့ routing နေမှာရှိလားဆိုတော့မရှိဘူးဟုတ်တယ်နော်အားကြောင့်လို့ဒီမှာ packet က drop ဖြစ်နေတာကျွန်တော် return route ကိုပြန်ရေးပြရအောင်ပါကျွန်တော်အသွားအတွက်ပဲရေးရသေးတယ်အပြန်အတွက် route ကမရေးရသေးဘူးရမယ်နော်အဲ့တော့ကျွန်တော်ဒီမှာ router 4 မှာ 1.1.1.1 ကိုသွားဖို့အတွက် static route အကြောင်းပြန်ရေးပြလိုက်မယ် IP route 1111/32 next hop ဒီ 10.1.34.3 Okay, routing ဒီဘက်ကိုကြည့်အောင် router 4 မှာ 1.1.1.1 ကိုသွားမယ်ဆိုရင် next hop ဒီ 10.1.34.3 10.1.34.3 ဒီ router 3 အဲ့တော့ဖက်ခက်ကဘာသူစီကြောင်းမလဲဆိုတော့ router 3 စီကြောင်းမယ် router 3 မှာစစ်ကြည့်အောင် 1.1.1.1 ကိုသွားတက်လားဆိုတာ ဒီမှာမသွားတက်ဘူး အဲ့တော့ကျွန်တော်ဒီမှာ route အကြောင်းရေးလိုက်မယ် IP route 1.1.1.1/32 router 3 ကနေ 1.1.1.1 ကိုသွားမယ်ဆိုရင် next hop ဒီ 10.1.23.2 ကျွန်တော်တို့ရေးလိုက်တဲ့ route ကိုပြန်စစ်မယ် routing ဒီဘက်ကိုကြည့်အောင် router 3 မှာ 1.1.1.1 ကိုသွားမယ်ဆိုရင် next hop ဒီ 10.1.23.2 10.1.23.2 ဒီ router 2 အဲ့တော့ဖက်ခက်ကဘာသူစီကြောင်းမလဲဆိုတော့ router 2 စီကြောင်းမယ် ရမယ်နော် router 2 မှာစစ်ကြည့်အောင် သူရှိရပြီတော့ router 2 မှာ 1.1.1.1 ကိုမတော်တက်တူဘူး ကျွန်တော်ဒီမှာ route အကြောင်းထည့်ရလိုက်မယ် IP route 1.1.1.1/32 router 2 ကနေ 1.1.1.1 ကိုသွားမယ်ဆိုရင် next hop ဒီ 10.1.12.1
ကျွန်တော်တို့ရေးလိုက်တော့ကိုပြန်စစ်မယ် routing table ကိုကြည့်အောင် router 2မှာ 1.1.1.1 ကိုတွားမယ်ဆိုရင် next hop ဒီ 10.1.2.1 10.1.2.1 ဒီ router 1အဲ့တော့ဖက်ကကဘယ်သူစီကြောင်းမလဲဆိုတော့ router 1စီကြောင်းမယ် router 1မှာစစ်ကြည့်အောင် 1.1.1.1 ကိုတွားတက်လားဆိုတာအဲ့တော့ 1.1.1.1 ဒီ directory connect တွားတက်တယ်ဟုတ်ပြီနော်ဒီချိန်မှာဆိုရင်ကျွန်တော်လိုအပ်တဲ့ route ကြီးရတယ် return route လည်းပြန်ပြီးတော့ကြီးရတယ်အဲ့တော့ reachability ရှိပြီလားစစ်ကြည့်အောင် do pin 4444 source 1111 sorry okay ရရနော်နားလည်မယ်လို့ထင်တယ်အဲ့ကျွန်တော်ဒီမှာတစ်ခေါက်ထပ်ပြောခြင်းပါတယ် static route ကြီးတဲ့အခါမှာကျွန်တော်ပထမဆုံးစစ်ကမှာဒီ routing နေပဲကိုသွားချင်တဲ့ destination ဒီ routing table ထဲမှာရှိလားမရှိရင်ရေးမယ်ရှိရင်ရေးစရာမလိုဘူးရမယ်နော်โอเคကျွန်တော်ဒီမှာထပ်ပြင်ရမယ်ဒူးဖင် 4444 source 1.1.1.1 reachable ရှိတယ်အဲ့တော့ကျွန်တော်ဒီမှာ source မခံမနဲ့ပြင်ကြည့်အောင်အဲ့ဒါဆိုရင်တော့ reachable ရှိအောင်ပါလားဖေကျွန်တော်စိုးခံပြီးပြန်ပေးကြည့်လိုက်မယ်နော်အစိုးခံပြီးပြင်ရရတယ် source မခံမဲ့ပြင်ရင်ဟောပက်ကက်က drop ဖြစ်နေတယ်ဟုတ်တယ်နော်အဲ့တော့ဒီ router 1မှာ source မခံမဲ့ပြင်ပက်ကက် drop ဖြစ်နေတဲ့ပြဿနာကိုကျွန်တော်နောက် tutorial မှာဆက်လက်ပြီးတော့လေ့လာကြည့်အောင်ကျွန်တော်ဒီ tutorial ကိုဒီမှာခဏလေးရှင်းနာခြင်းပါတယ်အားလုံးကျေးဇူးများရှိတင်ပါတယ်